Before we start discussion, the discussion on various hardware components. Let us first understand the computer system architecture. Prama, no? Computer system, pituka pinya, pero na le amle swabu, prama ni ne. By Nalayamle, a computer system is an electronic device. Computer system, so as we in it. The Kuba solution, the electronic device, the Kuba, Barine Puadi. The computer system is made out of both software and hardware component. So when a hardware is ready, say Bangiri, Nakuna Bono. The software and hardware components are essential of every computer system. The software and hardware simultaneous solution, the computer system, the software components, the software simultaneous solution. Provide kunyi pibare the solid program instruction necessary to drive and control the computer system. The software saibani ya solution computer system wo mouni techo ya ma nyombya techa pire di loache program asu pe pibare. Ma computer solution ne makes pilo pibare use of two types of the of software component. Software say by Naku, software say by machine, the system software is a type of software used by the system. It says system software solaro pale solution kumuda chase tare nibodo. Interface between the users and the hardware component. Computer tone tu ne di hardware sei ban ni cha ma da a pyan la bo no pyan la twi myin ya de tbo de ya de khu lo phi lo lo de bo no lo lo de a la go operating system. Okay, now ta da da so lo shin da computer pon da ni bo no da ga desktop pc design bo no. Keyboard, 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 keybo
wireless ပါမယ် high drive ပါမယ်နော် DVD VCD ရတာ drive ပါမယ် memory ပါမယ် memory a disk battery နော် pointy device တွေပါမယ်နော်အဲ့လိုတွေပေါ့နော် plus တွေကထားလိုက်ဟာ case တွေပါအာဒီလက်တော့မှာဆိုလို့ရှိရင်ဒါဒီစိတ်ပိုင်းတွေပါတယ်ဆိုတော့ကွာအာဒါအကြာပြင်ဒါတိထားပါဘယ်တော့ကူဒါတော့ကွန်ပျူတာနဲ့ဆက်ဆက်တယ်ဒါချိတ်ဆက်သုံးလို့ရတယ်ပစ္စည်းတွေပေါ့နော်ဒါအထက်ပိုင်းမှာဆိုကွန်ပျူတာမျိုးမျိုးပေါ့နော်ဒီရောက်လာဆိုလို့ရှိရင်ဖုန်းတွေပါမယ်ဒါလေးကအင်တာနက်နဲ့သုံးတဲ့အရာလေးတွေပေါ့နော်အဲဒါ satellite တွေတွေတွေ cloud တွေပေါ့နော်ဒါတော့အော်တင်ကြတာအနေနဲ့ဒါချိတ်ဆက်ထားတာပေါ့နော်ဒီရောက်ဒီဂီတာနဲ့အဲချိုးရည်နဲ့ချိတ်ဆက်တယ်ဗျာတင်ကြတာအနေနဲ့ပြတာနော်ဟုတ်ကဲ့နောက်ထပ်ကြည့်အောင်အဲ့တော့ဒီအောင်ဆိုလို့ရှိရင်ဒါ hardware နဲ့ဆိုင်တဲ့ဒီ system unit ဘုံပေါ့နော်အာ system unit ဘုံလို့ပေါ့ပေါ့နောက်က cabinet လို့ပဲခေါ်ပေါ့အာနောက်က case လို့ပဲခေါ်ပေါ့ခေါ်ရတာနော် motherboard လို့လည်းခေါ်လို့ပြရတယ်တော့ဒီကျမှာဗာပစ္စည်းပါမယ်เนาะအဲ့ဒါလေးကိုကိုချင်းပြဆွဲထုတ်ကြည့်အောင်အော်ဒီအဲ့ကောင်ကမာသာဘုတ်လို့ခေါ်တဲ့ဒီ hardware component ကိုတော့ဒီ system unit ကိုဆွဲထုတ်လိုက်တဲ့အခါမှာဒီပစ္စည်းတွေထွက်လာเนาะအဲ့ဒီပါပေါ့အဲ့တော့ပထမဆုံးဗာလေးပါနိုင်မလဲဆိုလို့ရှိရင်ဒီမှာ system controller လို့เนาะ power supply မာသာဘုတ်ပါမယ် CPU processor RAMoptical drive, hard drive, CPU, ASICs, floppy drive ပေါ့။ဒါတွေအားလုံးဒီထဲမှာပဲထည့်ထားတယ်ပေါ့။အဲ့တော့ဒီ CPU processor ဆိုလို့ရှိရင် CPU လို့ပဲခေါ်ပေါ့။ processor လို့ပဲခေါ်ပေါ့ပေါ့နော်။ central processing unit လို့ပဲခေါ်တာပေါ့နော်။ CPU ရဲ့ရှေ့ကက central processing unit လို့ခေါ်တယ်။ဒီ PC ရဲ့ပြင်မှာရှိတယ်ဒီအားလုံးပုံထဲမှာရှိတယ်ပေါ့နော်။ computer input device, computer input ဆိုတဲ့အတိုင်းကွန်ပျူတာလည်းဟိုသာထည့်ပြီးတော့ဆက်ဆက်တဲ့ပစ္စည်းပေါ့နော်။ဒါကကွန်ပျူတာနေပြီးတော့ထွက်လာတဲ့အရာတွေကိုလက်ခံတဲ့ပစ္စည်းပေါ့နော်။အဲဒါကို output device လို့ခေါ်နော်။အဲဒီမှာ system ကွန်ပျူတာ system မှာ primary memory နဲ့ secondary cache memory ဆိုပြီးတစ်ခုရှိတယ်ပေါ့။သုံးခုပေါ့နော်။အဲဒီမှာဒါကတော့အများကြီးဆန်တာပေါ့ secondary ။ဒါကတော့မူလစက်ထဲမှာပါတာပေါ့နော်။RAM ရဲ့ cache ရဲ့ CPU ဒါကတော့ primary memory အဲ့ရဟတ်တေဆိုတော့မှမြန်မာထားလို့ရတဲ့ပစ္စည်းပေါ့။ဒါမှဆိုရင်အများဆုံးကဘာရှိမလဲဆိုတော့အများဆုံးကဖိုကိတ်ကနေပြီးတော့အာဆစ်စတစ်ကိစ္စရှိတယ်ပေါ့နော်။အာဟတ်တေမှာဆိုလို့ရှိရင်ဘောက်ကိရှိမယ်ဆိုရင်150ကဲကနေပြီးတော့1 dB နော်။အာ124 kTOR ရှိတယ်ပေါ့နော်။5 dB တိရောရှိတယ်ပုံစံလေးရှိတယ်ပေါ့နော်။မှန်ညာအများကြီးထည့်ရ။ဒါကတော့ CPU လို့ခေါ်တဲ့ Central Processing Unit အကြောင်းကိုရှင်းပြတာနော်။အော်ဒီ CPU တွေရဆိုလို့ရှိရင်ဒါအသေးလေးတွေပေါ့နော် micro processor လို့ခေါ်တာဒီ micro processor မှာဆိုရင် core i3 i5 i7 i9 အခုဆိုရင်အဲမော်ဒယ်မြင့်နေပေါ့နော်ဘူးလေပုံမြင့်နေအမြင့်လာနေရှိတယ်ပေါ့နော်အဲ့တော့ CPU ဆိုတာ central processing unit လို့ခေါ်တယ်နော်အာနောက်ကဘယ်လိုခေါ်မလဲဆိုလို့ရှိရင်သူ processor လို့လည်းခေါ်နော်microprocessor processor เนาะတကယ်ကိုဒါလေးရတာဆိုလို့ရှိရင်ညသိငယ်တဲ့ရာတစ်ခုအထူးအပြင်လုပ်ထားတာပေါ့နော် special to special လုပ်ပေးထားတယ်။ဒါရင်သူ့ကိုမပူအောင်သူကဟိုဒီပြားလေးတွေကိုအပူဖြတ်ပြီးတဲ့ဒီ heat sink ဆိုတဲ့ခါကြီးအကောင်းပေးထားတာเนาะအပူချိန်မြင့်မားနေတဲ့အတွက်ကြောင့်အဲ့ဒီမြင့်မားတဲ့အပူချိန်ကိုရှော့ရှော့ပို့ heat sink အကောင်းပေးထားတယ်เนาะဒါလေးရတကယ်လည်းပြောရတော့ကွန်ပျူတာအုံလောက်ပါနော်ကွန်ပျူတာအုံလောက်လို့ပဲခေါ်ရတယ်အဲသူပူလာလို့ရှိရင်ဆက်ကလေးလာတာပေါ့နော်သူပူလာလို့ရှိရင်ဆက်လေးလာမယ်တော့သူမပူအောင်အုံလောက်မပူအောင်အပူဖြတ်ရှားနေဒီကောက်ကပူစနစ်ထည့်ထားတာပေါ့နော်နောက်တော့ကြည့်အောင်ဒါကခုနပြောတဲ့ဒီ memory တိတ်ကျရမှာတိတ်ကျလို့ထိန်းသိမ်းထားလို့ရတဲ့ device တွေပေါ့နော်ဒါနဲ့လည်းသိလို့ရမယ် hard disk နဲ့သိရမယ်ပြီးရင် hard disk ပဲ extra နဲ့အဲ USB နဲ့လည်းသိလို့ရမယ်အဲ twin mic အဲ extra internet hard disk နဲ့လည်းတွေ့လို့ရမယ်နော်ဒီထဲမှာပုံထည့်ပြီးတော့တော့ CD ပြရည်အဲဒါ
လို့ရှိရင် memory card လေးပါလေးလေးထည့်ပြီးတော့အဲ့ဒါဆလုပ်လို့ရတယ်လို့ data တွေတင်ထားလို့ရတယ်ဆိုတော့ပြတာနော်ဒါတော့စဉ်းစား unit box ပေါ့နော် cabinet case image USR site ပေါ့ဒါတော့တော့ကြည့်ကြပါတော့ super tower tower midtower mini small case HTPC case ဆိုပါလူသားတွေအများကြီးရှယ်ပေါ့နော်အဲ့ဒီဟာတွေကပါဟိုမျိုးအများဆုံးအသုံးပြုတာတော့ဒီမှာ16 number site ကနေဒီ out ပေါ့နော်အချို့ဒီ site လေးတွေရတယ်အတင်းနဲ့နေမှာဆိုရင်အသေးဆုံးဒါလဲထားတဲ့ဟာတွေပေါ့နော်လဲထားတဲ့ site ရှိတယ်အဲ့တော့system unit ရဲ့ site မျိုးမျိုးပေါ့နော် site ဒါတော့ call တွေက by bit base not sensitive base a bit 1 bit by kilobyte megabyte gigabyte 3 byte 3 byte petabyte exabyte ဆိုပြီးတော့เนาะဒီအစစပေါ့เนาะ byte 1000ကျော်ဆိုလို့ရှိရင် 1 kilobyte ပေါ့ kilobyte 1000ဆိုရင် 1 megabyte 1 megabyte 1000ကျော်ဆိုတော့ megabyte 1000ကျော်ဆိုလို့ရှိရင် 1 kb ပေါ့ 1 kb gigabyte ဒါကဘယ်တစ်ဆောင်ဆိုလို့ရှိရင် 1 3 byte ပေါ့အစားအစားဒီစားဒီပေါ့ပေါ့เนาะဒါဆိုလို့ရှိရင်ရပါပြီเนาะနောက်တော့အဲဒါတော့ဒီ hardware ထဲမှာပါတဲ့အစိပိုင်းထဲမှာပါအဲ keyboard ရဲ့အကြောင်းပေါ့เนาะ keyboard ထားမယ်ဆိုရင်ဥပမာလက်လေးအကြောင်းပေါ့เนาะလက်မကတော့ဒီ spacebar ပေါ်မှာထားပေါ့ဒါ spacebar တော့ပေါ့အဲ spacebar ပေါ်မှာအဲလက်မထားပြီးတော့ channel လက်လေးအကြောင်းကအစင်းလိုက်ပေါ့เนาะအပကနေအဲနောက်ကိုထားမယ်ဒီ channel ကကျေပညာလက်ညှိုးကအခြေပေါ်မှာထားပြီးကျွန်တော်ဟာအစင်းတိုင်းသွားနေကိုထားတာပေါ့နော်အဲ့တော့ဒုက္ခလေးနဲ့ဒုက္ခလာနဲ့ကိုပေါ့နော်ဒီမှာဝါဆိုရင်အဲဝါဆိုရင်ဒီလက်ကလေးရဆိုရင်ဒီအတိုင်းမှာသူတောက်ကြတယ်နော်ဒီအစင်းရဆိုရင်ဒီပေါ်မှာတောက်ပြတယ်အပြားပေါ်မှာတောက်ကြတယ်နော်အဲ့သူဆင်းရဆင်းရဒီလက်တန်းမှာဆိုရင်လက်တန်းကသူတောက်ညတ်တယ်နေပင်ညားလာနော်အဲ့တော့ဒီဘက်ကတောက်ဝင်ကြတာဒီဘက်ကိုနေရဒီဘက်ကိုလာပြီးတော့နေလို့ရအောင်ပေါ့နော်အဲ့တော့ဒီဘက်မှာကြာလို့ရှိတဲ့ခလုတ်ဒီဒီဘက်ကလက်ညှိုးနဲ့ပဲဆိုင်တယ်ပေါ့နော်လက်ညှိုးလုပ်လဲအဆောက်တဲ့ဆိုင်ပေါ့နော်ဒါဆိုလို့ရှိရင်ဒီလက်ဝဲရဲ့အနေထားကိုကသိရမှာဘေးချင်းဘေးကလာဘယ်ဖြစ်ဖြစ်ဒီတိုင်းအနေထားမှာစပြီးတော့တေးပြီးတော့အဲ့ရပေါ့နော်အပမှာဆိုရင်အတုံးလေးရှိနေအချိန်မှလည်းအတုံးလေးရှိရစတင်လိုက်ပြီဆိုတော့ဒီအနေထားကိုဖြစ်နေပေါ့နော်ဒါက mouse ပေါ့နော်အဲ mouse နဲ့တိုင်ပဲအဲ့ချွတ်ပေါ့နော်အဲ့လိုပြောဒီ mouse player ဆိုလို့ရှိရင်ဒီ network clay ဆိုလို့ရှိရင်ဒါဟိုဘက်ဒီဘက်ပေါ့နော်အဲ့ဒီနည်းကဒီနည်းကိုနှိပ်တယ်ဆိုတာကဒါ right clay left clay ပေါ့နော်အဲ့ဒီမှာ count ရဲ့အဲဒါလေးကဆိုလို့ရှိရင် ping လေးလို့ယူထားနော်အဲ့တော့ပုံစံကြည့်ရပါတော့နော်အဲဒါလေးက network clay ပေါ့နော်ဒါလေးက network clay ဒါလေးက count လေးပေါ့နော်အဲ ping လေးပေါ့နော် ping လေးပေါ့ဒီပုံစံလေးကိုရှင်ရတဲ့ဘောပါပဲ mouse ကเนาะဒီနေတာကျွဲ့ရဒီနေတာနဲ့တူတဲ့သဘောဖြစ်တာ။ဒါဒီ mouse ကတော့ပြောကြရတော့ဒီ mouse ကတော့ဒီ mouse ကတော့ခက်နဲ့အသိမတူနေမဲ့သူ့ပုံစံကဒါရှင်းလို့နောက်ဆိုဒါ map app battery မှာအသုံးနေ mouse ပေါ့နော် app battery မှာအသုံးနေပေါ့။ဒီ design တော့ wireless နဲ့သုံးတာပေါ့နော်။အဲငေါကဒါလက်အနေထားကိုထောက်ပေါင်းထားနေပေါ့နော်ဒီဘယ်ဘက်မှာဆိုလို့ရှိရင်ဒါညာဘက်လက်နဲ့ထားပေါ့နော်ညာဘက်လက်တယ်ဒါလေးကိုညာဘက်လက်ထဲထားပဲဒါလေးကိုညာဘက်လက်ညိုနဲ့ထားပဲနော်အညိုနဲ့ထားပြီးဒီပိန်းလေးကိုတော့တက်ဆင်းထုတ်တာပေါ့ဘာပဲဖြစ်လို့နော်တက်ဆင်းထုတ်တဲ့ဆင်းစရာလေးနော်အားလုံးကဒီအနေထားပေါ့နော်လက်ကိုခွပြီးတော့ကိုက်တယ်လက်ညိုကလက်ညိုပေါ့ဟာလက်ကလေးလက်ကလေးဒီပိန်းကိုတော့ကိုစိတ်ကြိုက်တယ်ညိုနေပဲချက်ချက်ပေါ့နော်ဒီတိုင်းချက်ပဲအဲဒီနေထားလေးပေါ့နော်ဒီနေထားလေးပြီးတော့တိုက်ပဲပေါ့နော်အဲဒါတော့ software ဘက်ဆိုင်သွားပြီနော် software ဘက် software system ဘာတွေရှိမလဲဆိုလို့ရှိရင်အဲဒီအဲ platform တွေရှိရပေါ့နော် operating system ပါပဲနောက် software မှာဆိုလို့ရှိရင် device driver တွေပါပဲအဲဒီ binary software တွေစသည်စသည်ဒီမီတွေရှိပဲအဲလိုရှိတဲ့အခါမှာဒီ software မှာနှစ်ခုထပ်ပေါ်တယ်။နှစ်ခုပါကပေါ်လို့မဆိုရင် system software နဲ့ application software ဆိုပြီးတော့နှစ်ခုထပ်ပေါ်တယ်ပေါ့နော်။အဲ system software မှာဆိုရင်နှစ်ခုထပ်ပေါ်တယ်နော်။နောက်ဆုံးနှစ်ခုထပ်ပေါ်မှာဆိုရင် system management နဲ့ software development ဆိုပြီးတော့ထပ်ပေါ်တယ်နော်။ system
system software မှာ operating system ပါမယ် device driver system utilities ပါမယ် programming language program compiler program interpreter တွေ linker နဲ့ link လာလာတွေအစားရှိနေတဲ့ဒီ software တွေရှိမှာပေါ့နော် system software မှာအရေးကြီးတယ်ပေါ့အားရှိမှာ computer နဲ့ဒီဆက်ဆက်တဲ့ဒီ hardware နဲ့ပုံသုံးနေချာမှာလုံးလုံးပါဖြစ်ပါတယ်เนาะအဲ့ဒီ application software ဘာလဲဆိုလို့ရှိရင်ဒါထင်ရှားပါတယ်เนาะ application software ဆိုရင်အသုံးပြုရဲ့ဒီအသုံးပြုတဲ့လူရဲ့ software ပေါ့เนาะဒီမှာဥပမာ Microsoft Word တွေပါမယ် presentation အဲ့ဟိုလားဘာရင်ပါเนาะအာ Microsoft PowerPoint တွေပါမယ် spreadsheet software တွေ image and video editor တွေပါမယ်ပေါ့เนาะပါနေတယ်ဆိုလို့ရှိရင်အဒီပုံစံမျိုးတွေပေါ့เนาะဒါ software တွေပေါ့ဒီ software လေးတွေအဲပါတော့ Festo software အတစ်ဒီစံတာလေးတော့ Photoshop လေးဟာအကောက်ကတည်းကဒါပေးရလေးပေါ့နော် Microsoft Word software လေးဒါ player လေးတွေပေါ့နော်စသဖြင့် format တို့ဒါရီအလုံးကပါလဲဆိုရင် application software လေးဟောကုန်တယ် application software ပုံစံဒါမျိုးတော့နော်အာ Windows ဆိုလို့ရှိရင်ဒါ1985လေးဟာနေပြီးတော့စာပေါ်တော့လာဘောနော်ရှင်းတာလေးပုံတည်းနော်ပုံတည်းနဲ့ပေါ်ရှင်းတာခဏနဲ့ကြာခဏနဲ့ကြာနေတာ95နောက်ထပ်3နှစ်ကြာ95အခုထပ်ပေါ့အဲ window ရဲ့ဒါဖြင်း single ဖြစ်ရှင်ဘောနော် single ဖြစ်ရှင်အဲ window ရဲ့ window တက်အခုဆိုရင် window 11 ဒီပေါ်လာပေါ့နော်အဲ window ရဲ့ဒါတင်ရတာတော့ icon လေးတွေဟာ icon လေးအဲ့တော့ဒီ software နဲ့ဆိုင်တာပြည့်စုံသွားပြီเนาะအားလုံးပဲအဆင်ပြေပါစေအဆင်ပြေနေအားလုံးပဲအဲ GNM နဲ့လုပ်ချက်ပါ